အယူမလို့ပြောတာဟိုရှင်းတဲ့အချိန်ကလည်းည2နာရီလေလူတွေလည်းတယောက်မှမရှိတော့ဘူးစောင်းနဲ့အိတ်ငိုက်နေပြီအရန်အောင်ဘာဖြစ်လို့ဆိုတော့ live ကလည်းလွှင့်ထားတယ်အဲ live ကလည်းလွှင့်ထားတော့ပင်ပန်းနေတဲ့အချိန်မှာအဲ့လိုကိုဖရဒီယာအဲကိုဖရဒီယာတင်ထားတွေ့တော့အဲ့လိုကမန်းကနန်းလေးစာပါရေးတာမှမသိဘူးမသိပဲနဲ့အဲ့ဒါယူတော့မူကြောင်နဲလို့အဲ့အောက်မှာလေးဟိုဘာလဲခရင်ဘယ်လိုပြောမလဲအဲမမဆောင်အလှဆုံးဆိုပြီးတော့တင်ထားတစ်ခုတည်းနဲ့ဟိုကိုက share လိုက်ပြီးတာဟိုအမှန်တိုင်းပြောရင်မကြည့်မိဘူးအပေါ်မှာရေးထားတဲ့စာကိုလေအမနေ့ကြမှလေးပြန်ကြည့်တော့မှလေးအော်ဒုက္ခပဲလို့ဟာဘယ်လိုကိုယ့်ကိုလေသူများဟိုစိတ်ဆိုးမှအရန်ကြောက်တယ်ဘာလဲဆိုတော့ဘာရေးထားမှလည်းမသိတော့လေအာကိုယ်စိတ်ဆိုးမှလည်းသူများတွေတယောက်ယောက်ကိုကအဲ့လိုမျိုးဘယ်လိုပဲဖြစ်ဖြစ်ပေါ့နော်လူအများကြီးကကိုယ်မချစ်မှာမဟုတ်ဘူးအကောလုံးကချစ်ကြပေမဲ့အဲ့လိုတယောက်ကမချစ်မှာကိုအရန်ကြောက်တာအဲ့ဒီအတွက်ကြောင့်သူများပို့စီကိုရရန်မရှဲရဘူးအာမရှဲရအခုကကြာတော့လေအာဘယ်လိုပြောရမလဲဟိုကိုရဲ့ကိုမချစ်လိုက်မိဘူးရှဲထားတယ်ညနေနေမှာရှဲလိုက်တော့မချစ်လိုက်မိဘူးဟိုမမဆောင်အလှဆုံးဆိုတာပဲတွေးလိုက်တာပေါ့နော်ပို့စီကိုတိကျမချစ်ပြဘူးမနေ့ကျမှတိကျချစ်မိရယ်ပေါ့နော်အဓိကမမဆောင်တစ်တော့မှာဆော့ထားတယ်အဆင်မပြေပါဘူးမမဆောင်ဆော့ထားတယ်ဘာဖြစ်လို့ဆိုတော့အဲ့နေရာ MTV ရိုက်ခွင်းရိုက်နေရာမန္တလေးမှာရိုက်နေတဲ့အချိန်မှာမမဆောင်ကတွေးတဲ့တွေးရတဲ့ရှင်ကိုကောက်ပြီးတော့ဆော့လိုက်တယ်ရှင်လည်းမချက်ဘူးအဲ့ဒီကတော့ဆူရာဟိုပြောတေးဥဆောင်တာတခါရလို့ရှိလို့ရှိရင်ဟိုပြောမယ်လွတ်လွတ်ွားတာရှိရယ်ဟိုပြောတချင်းကကြော်သွားပြီးမှကို ID လောက်တာလည်းရှိရယ်အဲ့လိုလွတ်နေတယ်လွတ်နေတော့လေအာခါရလို့ရှိရင်ဟိုပြောပြောမယ်တနိုင်တာတွေကအခုတင်ပေးနေတယ်အဲတင်ပေးနေရဆိုတာလေအဲ့လိုမျိုးတချင်းကိုအရင်ချက်ပြီးမှအဲ့မဆောင်နဲ့အရင်ချက်ပြီးမှ ID လောက်တယ်အဲ့လိုပြောတာကိုကမဟုတ်ရှူတင်မှလေရှူတင်ရိုက်နေနေ MTV တခုရိုက်နေမန္တလေးမှာရိုက်နေနေကမန်းကနိုင်ဆော့လိုက်ရသူများအိမ်ပါလေကမန်းကနိုင်ဆော့လိုက်ရတဲ့အချိန်မှာဆိုတော့လေတချင်းုံလည်းမချက်ဘူးတွေးတဲ့တချင်းကိုအာဘယ်လိုပြောမလဲကောက်ပြီးတော့တေးဥဆောင်တာအဲ့ဒါမမဆောင်ခေါ်သည် ID နေနဲ့လွယ်လွယ်ရောပြီးတဲ့ညအဲ့လိုလွဲတာလေးကိုပို့ပြီးတော့ချစ်ွားကြလားမသိပါဘူးတနာပြီးတော့ဟိုအိုင်နီကလွယ်လွယ်နေတယ်ပါဖက်မဖြစ်ဘူးဖြစ်နေရဲ့အဲ့တော့သူတို့ကချစ်ွားကြလားမသိဘူး ID ကဟိုလွယ်လွယ်ွားတယ်နောက်ပိုင်းတေချာလေးဟိုပြောမယ်တေချာချင်းလေးနားထောင်ပြီးမှရိုက်မယ်လို့ဘာဖြစ်လို့ဆိုတော့အခုရှူတင်နေမှာပဲတန်တန်ပြီးတော့အဲ့လိုမျိုးပေါ့နော်တေတော့တချင်းလေးကိုအဲ့လိုမျိုးဟိုနားလည်းမထောင်ပဲနဲ့အဲ့လိုမျိုးလေတန်ပြီးတော့ရိုက်ဖြစ်တာအဲ့လိုမျိုးဖြစ်သွားထူးထူးဆန်းဆန်းလူလို့ပြောရမယ်သူများဆိုတချင်းပိုင်းနားထောင်ပြီးမှရိုက်မှာကိုကအဲ့မှာလွယ်လွယ်ွားအဲ့တချင်းကပြီးွားပြီး ID ကပြီးမှလောက်တာလို့ပေါ့ရှိရဲ့အဲ့မျိုးလွယ်လွယ်ွားလို့လည်းပီးသက်တွေကပို့ချစ်ွားကြရလားမသိပါဘူးပီးသက်တွေကမမဆောင်ရဲကျေးဇူးရှင်နေပါပဲလွယ်ွားတာတွေချစ်ပြီးရပီးသက်တွေကမမဆောင်ရဲကျေးဇူးရှင်နေပါပဲအဓိကအင်တာဗျူးတွေမှာပောက်သွားတယ်လေအဲ့ဟိုစာနယ်ဇင်းစရာတွေကမမဆောင်ရဲကျေးဇူးရှင်နေပါပဲဟိုကျေးဇူးမမေ့ပါဘူးဟုတ်အဲဘယ်လိုပြောမလဲအဲတကယ်တမ်းပြောရမယ်ဆိုသူတို့ကချစ်ပြီးတော့လေအာဘယ်လိုပြောမလဲအဲကိုတေးဥဆောင်တာလေးတွေကိုချစ်ပြီးတော့အဲ့လိုမျိုးဘယ်လိုပြောမလဲလိုက်ဆော့ကြတကယ်တော့မမဆောင်လိုအပ်ချက်တွေအများကြီးရှိသေးတယ်ဟုတ်ဟာဟိုဘယ်မှာလဲဆက်ကားဒီမှာဆိုလို့ရှိလို့ရှိရင်တော့တချို့ကိုက်တာဆိုလို့ရှိရင်မမဆောင်နေမိွားလို့ရှိရင်တော့အံဝင်ခွင့်ညဖြစ်သွားတယ်ခေါ့ဒါပေမဲ့အဲ့လိုမျိုးဘယ်လိုပြောမလဲ TikTok တွေပါကြီးကြတော့မမဆောင်ရလीဟိုတေချာလဲတချင်းနားမထောင်မဲနဲ့အဲ့လိုမျိုးစီမီစလိုလောက်တယ်အဲ့လိုအင်တာဗျူးတွေဆိုလဲလीဟိုဘယ်မှာလဲဟိုမိကောင်းနေကိုချုံမသိထားဘူးလीမိတဲ့အချိန်မှာကိုကအဲ့လိုမျိုးအမေးတခြားအဖြေတခြားအဲ့လိုမျိုးတွေလွယ်လွယ်ွားတယ်အဲ့လိုမျိုးပေါ့နော်အဲ့လိုမျိုးတွေဖြစ်ဖြစ်ွားတယ်အဲ့ဒါကိုပိသက်တွေကဟိုဘယ်လိုမလဲရိုးသားတယ်ဆိုပြီးတော့မမဆောင်ကိုလေဟိုချစ်ွားကြတယ်ပေါ့နော်အဓိကမမဆောင်တိုးဆောင်တာကောင်းလို့လည်းမဟုတ်ဘူးအတန်နေပါကြီးလဲလေကောင်းလို့မဟုတ်ဘူးပါဖက်မဖြစ်ဘူးဘယ်လိုပြောမလဲကိုပိသက်ကချစ်ွားတယ်ပေါ့နော်တနာပြီးတော့ချစ်ွားပြီးတော့မှကိုလောက်တာတွေကောလုံးသူတို့မျက်စိထဲမှာဟိုဖြစ်စရာကောင်းတယ်လို့မြင်နေကြတာတကယ်တော့ကိုလိုအပ်ချက်တွေအများကြီးရှိသေးတယ်ဟုတ်